ကျွန်တော်တို့တွေအသက်ကြီးလာတဲ့အမျှကိုယ်လေးချိန်တက်လာတယ်ဆိုတာကဒါပုံမှန်ထေရိုးဖြစ်စဉ်တစ်ခုဆိုပြီးတော့လူတော်တော်များများကထင်တတ်ကြပါတယ်။တကယ်တမ်းတော့ဒါဟာပုံမှန်ထေရိုးဖြစ်စဉ်တစ်ခုမဟုတ်ပါဘူး။အဲ့တော့ကျွန်တော်တွေအသက်ကြီးလာလို့ကိုယ်လေးချိန်တက်လာခြင်းကဒါအသက်အရွယ်အရာဖြစ်လာတဲ့ရိုးရင်းပြည့်စုံမှုဖြစ်စဉ်တစ်ခုပဲဖြစ်ပါတယ်။ဒီလိုမျိုးကိုယ်လေးချိန်တက်လာပြီဆိုရင်နောက်ဆက်တွဲအနေနဲ့သွေးတူယောဂါတို့စီးကျူယောဂါတို့နောက်အဝလွန်နာသွေးရင်းအဆီများတာလေဖြတ်တာနောက်နှလုံးယောဂါပေါ့နော်ဒီလိုမျိုးဆိုးကျိုးတွေကိုဖြစ်လာစေပါတယ်။အဲ့တော့ကိုယ်လေးချိန်ညာခြင်းကဒါအသက်ကြီးမှနေမဟုတ်ဘူး။ဒီငငယ်ရွယ်ရွယ်မှာကိုယ်လေးချိန်တက်နေတယ်ဆိုရင်လည်းဒီလိုနောက်ဆက်တွဲဆိုးကျိုးတွေဖြစ်လာမယ်ဆိုတာကိုညွှန်ပြနေတယ်ညွှန်ငင်းတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကဘယ်အသက်အရွယ်မှမဆိုကိုယ်လေးချိန်ကိုပုံမှန်ဖြစ်အောင်ထိန်းထားဖို့လိုအပ်ပါတယ်။အဲ့တော့ဒီနေ့ဗီဒီယိုမှာဒီကျွန်တော်ခန္ဓာကိုယ်ထဲမှာအဆီတွေစုပြီးတော့ဝမလာအောင်ကိုယ်လေးချိန်ကျစေမယ့်နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။အော်ဒီဗီဒီယိုကိုတော့ today အစီအကြာ coffee နဲ့ပူပေါင်းတင်ဆက်တာပဲဖြစ်ပါတယ်။အော်ကျွန်တော်ကတော့ data on facebook page နဲ့ data on youtube channel မှာကျမ်းမာရေးဘုဒ္ဓတာတွေဖြန့်ဝေပေးနေတယ်။အထွေထွေယောဂဝတ်ဆရာအောင်ဒေါက်တာသိတိအောင်ဖြစ်ပါတယ်။အော်အစီအချာနည်းတွေအမျိုးမျိုးရှိတဲ့အထက်ကမှဒီ number 1နည်းလမ်းကတော့အားလုံးသိထားကြတဲ့အတိုင်းအစီအစိတ်တွေကိုရှောင်ကြဉ်ဖို့ဖြစ်ပါတယ်။အော်ဒီကျွန်တော်ရဲ့ခန္ဓာကိုယ်ကဒီအစီအစိတ်တွေကိုကျွန်တော်စားလိုက်ပြီဆိုတာနဲ့ဒီကျွန်တော်ရဲ့ဥလန်းချောင်းကနေပြီးတော့အစီအစိတ်တွေကိုစုတ်ယူလိုက်တယ်။အော်စုတ်ယူပြီးတော့ဒီခန္ဓာကိုယ်ထဲမှာသွေးထဲမှာဒီအစီတွေကိုစုပုံလာပြီးတော့ဒါကိုလေးချင်းကိုတက်စေပါတယ်အဲ့တော့အထူးသဖြင့်တော့ဒီတလိဆန်ကရတဲ့အစီတွေပေါ့အဲ့တော့ပြေဝစီလို့ခေါ်တဲ့ဒီကျမ်းပါရင်နဲ့မညင်ညွတ်တဲ့အစီတွေဖြစ်တဲ့ဝတ်သားအစီတို့အမဲသားအစီတို့ဒါတွေကျွန်တော်တို့ကရှောင်ကျင်ဖို့လိုအပ်တယ်နောက်တစ်ခုကဒီကြက်သားတို့ဘဲသားတို့စားမယ်ဆိုရင်ဒီသူတို့ရဲ့အရေကုန်ထဲမှာဒီအစီတွေများတဲ့အတွက်ကြောင့်မို့လို့ဒီအရေကုန်ကျွန်တော်တို့ရှောင်ကျင်သင့်ပါတယ်ဒါအပြင်ကျွန်တော်အကြော်အလော်တွေနောက်စီကြော်စားတွေနောက်စီပြန်ဟင်းတွေပေါ့နော်ဒါတွေကိုလည်းကျွန်တော်တို့ကဒါ short ပြီးတော့ချက်စားတာနောက် short ပြီးတော့ချက်တာ short ပြီးတော့စားတာပေါ့နော်ဒါမျိုးတွေကျွန်တော်တို့လောက်ဆောင်ပေးသင့်ပါတယ်ဒီအစီထဲမှာကျွန်တော်ကျန်းမာရေးနဲ့ညင်ညွတ်တဲ့ဒီမပြေဝစီလို့ခေါ်တဲ့အစီတွေပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်ဒီပဲမျိုးမျိုးတို့နောက်တစ်ခုကငါးအမျိုးမျိုးနောက်ဟင်းဒီဟင်းရွက်ကရတဲ့အစီနောက်အစိမ့်အဆန်ကရတဲ့အစီပေါ့ဒီအစီတွေကတော့ကျန်းမာရေးနဲ့ညင်ညွတ်တဲ့အတွက်ကြောင့်မို့လို့ပုံမှန်တိုင်းစားသုံးပေးလို့ရပါတယ်နံပါတ်1နီလန်ကတော့အချိုလျှော့စားဖို့ဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့တကြားလျှော့စားဖို့ဖြစ်ပါတယ်လူတော်တော်များများထင်ကြတာကဒါအစီစားမှအစီတက်မယ်ဝိတ်တက်မယ်လို့ထင်ကြတာတကယ်တော့ဒီအစီမတွေမဟုတ်ဘူးကျွန်တော်ကအချိုကိုအစားများပြီဆိုရင်လေကိုလေးချင်ကိုတက်စေပါတယ်။ဘာကြောင့်လဲလို့ဆိုတော့ဒီကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့သဘာဝအရာဒီကျွန်တော်တို့စားလိုက်တဲ့အစာထဲမှာအချိုတွေများသွားပြီဆိုရင်ဒီခန္ဓာကိုယ်ကဒီသုံးသင့်တဲ့အချိုတွေကိုစွမ်းအင်အဖြစ်သုံးလိုက်တယ်။နောက်ပိုရှန်နေတဲ့ဒီအချိုဓာတ်တွေကိုကြတော့အစီအနေနဲ့ခန္ဓာကိုယ်ထဲမှာတူလောင်ထားလေးရှိလို့ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကအချိုအစားများပြီဆိုရင်လေဝိတ်တက်စေတဲ့အတွက်ကြောင့်မို့လို့ဝိတ်မတက်ချင်ဘူးဆိုရင်အချိုလျှော့စားဖို့လိုအပ်ပါတယ်။ဥပမာအဖြစ်ဒီကိတ်မုံတို့နောက်တခြားလုံးတို့အဲပြီးတော့ရေခဲမုံလိုမျိုးအချိုများတဲ့အစားအစာတွေနောက်တခြားသောဒီအစာပြေတည်ရစာမုံတွေအဲတော့နောက်တစ်ခုကဒီအချိုဒီတကြားတွေအများကြီးထည့်ပြီးတော့ပြုတ်လုထားတဲ့ဒီကော်ဖီတို့လက်ဖက်ရည်တို့နောက် energy drink တွေနောက်တခြားသောအချိုတွေပေါ့အဲတော့ဒီကောင်နေမှာကကျွန်တော်ကတကြားတွေအချိုတွေအများပြားပါဝင်နေလေးရှိပါတယ်အော်ဒါပေမဲ့လည်းကျွန်တော်တို့ကဒီလိုအစားအစာတွေနဲ့ကဒီကျွန်တော်တို့ရင်းနှီးပြီးသားလည်းဖြစ်နေတယ်နောက်လူကြိုက်လည်းများတယ်ကျွန်တော်အမြဲတမ်းစားလေးရှိတဲ့အစားအစာတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအစားအစာတွေကိုလောကမစားဘဲနဲ့ဖြတ်ဖို့ဆိုတာကတကယ်လက်တွေမှာမလွယ်ဘူးပါဘူး။ဒီလိုချင်တဲ့မျိုးဆိုရင်ကျွန်တော်တို့ကဒီအစားအစာတွေကိုတတ်နိုင်သလောက်ရှော့ပြီးတော့စားရမယ်။နောက်ဒီအစားအစာတွေအစားပေါ့နော်။တခြားပြောင်းလဲပြီးတော့ရွေးချယ်ပြီးတော့စားသုံးလို့ရမယ်အစားအစာတွေကိုပြောင်းပြီးတော့စားသုံးပေးတာမျိုးလုပ်ပေးလို့ရပါတယ်။အဲ့တော့ဥပမာပြင်ကျွန်တော်ဥပမာပြောမယ်ဆိုကော်ဖီပေါ့။အဲ့တော့ဒီလိုမျိုးကျွန်တော်တို့နေ့စဉ်တောက်ဖြစ်နေတဲ့ဒီကော်ဖီကြောင့်မို့လို့ဒီဝိတ်မတက်ခြင်းမှုဆိုရင်ဒီတခြားမပါတဲ့ဒီတခြားအစားထိုးအချို့အရသာရှိတဲ့ကော်ဖီမျိုးကိုကျွန်တော်ကပြောင်းလဲပြီးတော့ရွေးချယ်ပြီးတော့တောက်သုံးပေးလို့ရပါတယ်။အဲ့တော့ဥပမာပြင်ဒီစတီဗီယာလိုမျိုးဒီတခြားအစားထိုးရွက်ချုံမုံကိုအသုံးပြုထားတဲ့ကော်ဖီမျိုးကိုကျွန်တော်ကတောက်သုံးပေးလို့ရပါတယ်။အဲ့တော့ဒီစတီဗီယာဆိုတာကဒီတခြားအစားထိုးထုတ်လုပ်ထားတဲ့ဒီကယ်လိုရီကိုမတက်စေတဲ့ပေါ့နော်ကိုယ်လေးချင်းမတက်စေတဲ့တခြားအစားထိုးအချို့ရတာရှိတဲ့သူဓာတ်ပစ္စည်းတခုဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီကော်ဖီလည်းကြိုက်တယ်ကိုယ်လေးချင်းလည်းမတက်ချင်ဘူးဆိုရင်ဒီစတီဗီယာနဲ့ထုတ်လုပ်ထားတဲ့ကော်ဖီမျိုးကိုရွေးချယ်တောက်သုံးပေးတာမျိုးလုပ်ပေးလို့ရပါတယ်အဲ့တော့နံပါတ်3နီလန်ကတော့ဟင်းသီးဟင်းရွက်နဲ့တစ်သီးဝက်လန်တွေကိုများများစားပေးဖို့ဖြစ်ပါတယ်ဒီဟင်းသီးဟင်းရွက်နဲ့တစ်သီးဝက်လန်တွေမှာဒီအဆီဒက်နဲ့ကယ်လိုရီဓာတ်ပါဝင်မှုညော်နေပြီးတော့ဒီကျွန်တော်စားလိုက်ပြီဆိုတာနဲ့ဒီဘိုက်ကိုမြန်မြန်ပြည့်သွားစေတဲ့အတွက်ကြောင့်မို့လို့ဒီနောက်ထပ်အဆီတွေအချို့တွေကိုကျွန်တော်ထပ်မစားမိအောင်လို့ကုညီပေးရရောက်ပါတယ်ဒီလိုနီးအားဖြင့်ဒါကိုလေးချိန်ထဲတဲ့နေရာမှာများစွာအထောက်အကူဖြစ်စေပါတယ်ဒါအပြင်ဒီဟင်းသီးဟင်းရွက်နဲ့တစ်သီးဝက်လန်တွေမှာဒီအင်ညူလင်လို့ခေါ်တဲ့ဓာတ်ပစ္စည်းတမျိုးလည်းပါဝင်ပါတယ်ဒီအင်ညူလင်ဆိုတာကဒီ dietary fiber လို့ခေါ်တဲ့ဒီအမြင့်ဓာတ်တမျိုးဖြစ်ပြီးတော့ဒီကိုလေးချင်းထိန်းတဲ့နေရာမှာအထောက်အကူဖြစ်စေတယ်။နောက်သွေးရင်းအချို့ဓာတ်ကိုမတက်အောင်လည်းသူကထိန်းပေးနိုင်တဲ့ဒါ fructose တခြားတမျိုးဖြစ်ပါတယ်။အဲ့တော့ဒီအင်ဂျူလင်ကဒီလိုမျိုးကျန်းမာရေးကောင်းကျိုးဖြစ်စေတဲ့ဒါအမြင့်ဓာတ်တမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဒ
ီအစာကြီးလွှဲတာတို့နောက်ဝင်းပုံမှန်သွားစီတာတို့ပြီးကိုလေးချင်းမတက်အောင်ထိမ့်ပေးတာနောက်စီချိုမတက်အောင်ထိမ့်ပေးတာပေါ့နော်ဒီလိုမျိုးကျန်းမာရေးကောင်းချိုများစွာလည်းရှိပါတယ်အော်ဒါကြောင့်မလို့အခုနောက်ပိုင်းမှာဆိုရင်ဒီအင်ယူလင်ဓာတ်ကိုဒီကော်ဖီလိုမျိုးတောက်စရာတွေထဲမှာဒီကိုလေးချင်းထိန်းတဲ့ဖြည့်ဆွက်အာဟာရအနေနဲ့ထည့်သွင်းပြီးတော့ထုတ်လုပ်လာကြတာဖြစ်ပါတယ်။နံပါတ်လေးနီးလန်းကတော့ကိုလက်လွှတ်ရှာလေးချင်းကပုံမှန်ပြုတ်လုပ်ပြီးဖို့ဖြစ်ပါတယ်။အဲ့တော့အခုနောက်ပိုင်းမှာဆိုရင်လူတော်တော်များများကဒါအထိုင်များတဲ့အလုပ်တွေလုပ်လာတာပြီးတော့ဖုန်းနဲ့ကွန်ပျူတာတွေအသုံးများတာနောက်အပြင်ထွက်ပြီးတော့လမ်းမလျှောက်ဖြစ်တာနောက်ကိုလက်လွှတ်ရှာလေးချင်းကလုပ်ဖို့အတွက်အချိန်မပေးနိုင်တာပေါ့နော်။ဒီလိုအကြောင်းပြချက်တွေကြောင့်မို့လို့ဒါလှုပ်ရှားမှုနည်းတဲ့နေထိုင်မှုပုံစံနဲ့အသားကျလာတာကိုတွေ့ရပါတယ်။အော်ဒီလိုမျိုးလှုပ်ရှားမှုနည်းလေလေကိုလေးချင်းတက်လေလေဖြစ်ပါတယ်။အော်ဒါကြောင့်မလို့ကျွန်တော်ကကိုလေးချင်းထင်းကျင်နေဆိုရင်ကိုလက်လှုပ်ရှားလေးချင်းကပုံမှန်ပြုတ်လုပ်ပြီးကိုလိုအပ်ပါတယ်။အဲ့တော့လောကမလုံးနိုင်ဘူးဆိုရင်တော့မှတနေ့ကိုအနည်းဆုံး၅ရက်ဝက်တပတ်ကိုအနည်းဆုံး၅ရက်ခန့်လမ်းလျှောက်တာတို့ပြေးတာဆက်ပြီးစီတာရေကူးတာဒီလိုမျိုးလေးချင်းကနေကိုပုံမှန်ပြုတ်လုပ်ပေးတင်ပါတယ်။အခုပြောခဲ့တဲ့နီလန်းတွေကတော့ခန္ဓာကိုယ်ထဲမှာအစီအရေစုပြီးတော့ဝါမလာအောင်ပြုတ်လုပ်ပေးတဲ့နီလန်းတွေဖြစ်ပါတယ်။ဒီအဝါလွန်ခြင်းရဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်တဲ့ဒီတွေးတူယောဂါစီဂျူယောဂါနောက်တွေးရင်းအစီများတာလေဖြတ်တာနှလုံးယောဂါပေါ့နော်ဒီလိုမျိုးဆိုးကျိုးတွေကျွန်တော်ဖြစ်မလာအောင်ဆိုရင်လူတိုင်းလူတိုင်းကဒီနီလန်းတွေကိုလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်အဲ့တော့အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဒေါက်တာအောင်ဖြစ်ပါတယ်